ကိုယ်ဝါ၈၄ခုနှစ်မြန်မာနိုင်ငံတရားစီရင်ထုံးစာမျက်နှာနံပါတ်59ပြည်ထောင်စုဆိုရှယ်လစ်သမ္မတမြန်မာနိုင်ငံတော်နှင့်ဥတော်သူပါနှင့် ဦးအေးမောင်နှင့်ဦးတင်အောင်တို့ပါဝင်သောဗဟိုတရားစီရင်ရေးအဖွဲ့ရှိတွင်ပြည်ထောင်စုဆိုရှယ်လစ်သမ္မတမြန်မာနိုင်ငံတော်နှင့်ဥတော်တူပါနှင့်ပြည်မှုဆိုင်ရာကျင့်သုံးဥပဒေပုံမှန် 523 ချင်းပြုနိုင်မပြုနိုင်ဆုံးဖြတ်ချက်ယခုအမှုတွင်အချင်းဖြစ်နွားများကိုမြို့နယ်တရားရုံးကပြည်သူ့ဗန္ဓာအဖြစ်တင်စီခြင်းမဟုတ်ဘဲဖလန်းမြို့နယ်ပြည်သူ့ကောင်စီအလို့အမှုဆောင်အဖွဲ့၏ဆုံးဖြတ်ချက်ကိုပြင်ဆင်ပေးဖြတ်ခြင်းမပြုနိုင်ပေ။ရှောက်ထားသူအတွက်ဦးစိုးသိန်းဥပဒေဝန်ထမ်းအဆင့်၁ရှောက်ထားခံရသူအတွက်မရှိ ချင်းပြည်နယ်ဖလန်းမြို့နယ်တရားရုံးပြည်မှုကြီးအမှတ်36ခွန်မြင်းဆောင်1983တွင်ဥတော်အတုံးနှင့်ဥပုတွန်တို့သည်တက်ဆိုင်ရာခွင့်ပြုချက်မရဘဲနွားများကိုမြို့နယ်ကျော်၍တည်ယူတည်ဟုကောက်ယူကာသူတို့အပေါ်အရေးကြီးသောကွန်ပျူစီများနှင့်ဆောင်ရွက်မှုများဆိုင်ရာဥပဒေပုံမှန်၈ပုံမှန်ခွဲ၃အရဒဏ်ငွေ50ကျပ်စီပေးဆောင်စေရန်မဆောင်က1000ဒေါ်လာစီကြခံစေရန်အမိန့်ချမှတ်ခဲ့သည်ထို့သော အချင်းပြစ်နွားများကိုရုံးတို့တက်တေကံအဖြစ်တင်ပြခဲ့ခြင်းမရှိ၍ရင်းနွားများနှင့်ဆက်လျင်း၍အဆုံးအဖြတ်မပေးကြောင်းအမိန့်ချမှတ်ခဲ့သည်တက်တေကံပစ္စည်းနှင့်ပတ်သက်သောအမိန့်ကိုဥတော်တိုးတို့ကမကျေနပ်၍ချင်းပြည်နယ်တရားရုံးတို့အယူခံဝင်ရာနွားတကောင်လျင်တန်ဘိုးငွေ900ကျပ်နှုန်းတတ်မှတ်၍နွား73ကောင်အတွက်တန်ဘိုးငွေ6900ကျပ်ကိုဖလန်းမြို့နယ်ပြည်သူ့ကောင်စီကနွားပိုင်ရှင်များတို့ပြန်ပေးစေရန်အမ
ဟာကမြို့ဈေးဟောင်းရက်နေ့ဥတော်တိုးနှင့်ဥပုတုံတို့ကတူတို့ဒီနွားပိုင်ရှင်များဖြစ်ကြောင်းတင်ပြ၍ဖလန်းပြည်သူရဲတပ်ဖွဲ့စခန်းမူဦးကျင့်ပေါင်ကဥတော်တိုးတို့အပေါ်တိုင်ကြားရမှာပေါ်ပေါက်ခဲ့သည့်အမှုဖြစ်သည်ဘဟုဥပဒေရုံးကပြင်ဆင်မှုတင်တွင်းရွာတွင်တရားရုံးတို့တင်ပေါ်ခြင်းမပြုသောနွားများနှင့်ပတ်သက်၍ပြည်နယ်တရားရုံးကပိုင်ရှင်တို့ပြန်ပေးစေရန်အမိန့်ချမှတ်ခြင်းသည်ဥ
ပုံမှန်ရှိပုံမှန်ခွဲ၃အရအရေးယူသည့်အမှုတွင်တတိယကံပစ္စည်းကိုပြည်သူ့ဘာသာအဖြစ်တင်ရမည်ဟုဖော်ပြမထားကြောင်းမြို့နယ်ပြည်သူ့ကောင်စီအလို့အမှုဆောင်အဖွဲ့သည်ရင်းဥပဒေပုံမှန်ရှိပုံမှန်ခွဲ၃အရတတိယကံပစ္စည်းကိုတင်စီခွင့်မရှိဘဲအချင်းဖြင့်နွားများကိုလေးလံတင်ရောင်းချခဲ့ခြင်းမှာဥပဒေနှင့်မညီကြောင်းသုံးသပ်ပြီးတတိယကံနွားများ၏တန်ဖိုးငွေကျပ် ၆၅၀ကိုဖလန်းမြို့နယ်ပြည်သူ့ကောင်စီအလို့အမှုဆောင်အဖွဲ့ကနွားပိုင်ရှင်များတို့ပြန်ပေးစေရန်အမိန့်ချမှတ်ခဲ့သည်။ယခုအမှုတွင်အချင်းဖြင့်နွားများကိုမြို့နယ်တရားရုံးကပြည်သူ့ဘာသာအဖြစ်တင်စီခဲ့ခြင်းမဟုတ်ဘဲဖလန်းမြို့နယ်ပြည်သူ့ကောင်စီအလို့အမှုဆောင်အဖွဲ့ကပြည်မှုဆိုင်ရာကျင့်သုံးဥပဒေပုံမှန်၅၂၃နှင့်၅၂၅တို့အရတင်စီခဲ့သည့်ဖြစ်ရာချင်းပြည်နယ်တရားရုံးသည်မြို့နယ်ပြည
အမိန့်ကိုပဲဖြတ်ပြီးမြို့နယ်တရားရုံး၏အမိန့်ကိုအတည်ပြုကြောင်းအမိန့်ချမှတ်သည်။